ကျွန်တော်ပြောနေကြစကားအတိုင်းပဲပေါ့အသက်ကိုညံဆောက်ပါလေအသက်ကိုညံဆောက်ပါလေတယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါပြီးသွားလို့ရှိလို့ရှိရင်တော့စစ်အာဏာရှင်စနစ်ကိုပက်ပက်ဆက်ဆက်ရင်းနေအသေးသေးကနေမုန်းတိုက်ကြပါစေလို့ပြောရင်းနဲ့ဒီ like ကိုစပြီးတော့ဖွင့်ပါတယ်ကိုဖြိုးတို့ကိုစိုးနိုင်တို့အခုကြည့်နေတဲ့နော်နှစ်ယောက်ကြည့်ကြည့်သုံးယောက်ကြည့်ကြည့်ကြည့်တဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်အခု live ပြောမယ့်ကိစ္စမှာဘာတွေပါလဲဆိုတော့ကိုစိုးသူရရဲ့တတိယကျွန်တော်ပထမဂရီပေးထားတာရှိတယ်အဲ့ဒါကဘာလဲဆိုတော့ MCA ကိစ္စเนาะ MCA ရှင်းနှစ်ပြည့်မှာအဖွဲ့အစည်းရှစ်ဖွဲ့တက်တယ်ပေါ့အဲ့အဖွဲ့အစည်းရှစ်ဖွဲ့တက်တဲ့အဖွဲ့တွေကိုကျွန်တော်ကိုစိုးအောင်ကြီးရဲ့ကိုမမောင်ကြီးအဖွဲ့အစည်းရှစ်ဖွဲ့တက်တဲ့အဖွဲ့တွေကိုကျွန်တော်ခွဲခြားပြီးတော့ကျွန်တော်ပြောပြမယ်နွေဦးဒေါ်လာရေးပြီးသွားတဲ့အခါမှာလောက်အဖွဲ့အစည်းရလဲနှစ်ချမ်းကွဲသွားတယ်ထပ်ပြောပြမယ်နော်နွေဦးဒေါ်လာရေးပြီးသွားတဲ့အခါမှာလောက်အဖွဲ့အစည်းရလဲနှစ်ချမ်းကွဲသွားတယ် ALP ဆိုတဲ့ရခိုင်အဖွဲ့ရလဲနှစ်ချမ်းသုံးချမ်းကွဲသွားတယ်ဒေါ်စောမြတ်ရကလည်းဥက္ကဋ္ဌဖြစ်နေသလိုဥခိုင်စိုးနိုင်အောင်ကလည်းဥက္ကဋ္ဌဖြစ်နေတယ်နှစ်ဖွဲ့မှာနှစ်ဖွဲ့စလုံးကွဲနေပြီနော်ကျွန်တော်ပြောတယ်လောက်လဲလောက်အဖွဲ့လဲကွဲတယ်ရခိုင်အဖွဲ့လဲကွဲတယ်လာဝဲရခိုင်ရဲ့အဖွဲ့သေးတယ်ငယ်တယ်ဆိုပြီးတော့စကားပြောလို့ရှိရင် NCA မှာတကယ့်ကို NCA မှာတကယ့်ကိုအခရာကြတာကပအုပ်ဥခုံအုပ်ကတော့အဖွဲ့ NCA မှာတကယ့်အခရာကြတာဒီပအုပ်အဖွဲ့ PNL လို့ခေါ်တဲ့ပအုပ်အဖွဲ့ဥခုံအုပ်ကအဖွဲ့ဥခုံအုပ်ကအဖွဲ့ရတယ်တကယ့်တကယ်တမ်းပြောတယ်ဆိုလို့ရှိရင်နှစ်ဖွဲ့ကွဲတယ်ပြောရမယ်နှစ်ဖွဲ့ကွဲတာလားအေးပအုပ်တွေကြတော့တိတိချာချာကျွန်တော်တို့ကပြောဖို့လိုလားပြောဖို့လိုလာတယ်ဆိုတာဗာလဲဆိုတော့ပအိုးကနှစ်ဖွဲ့ကွဲတာလားလူလေလောက်တာလားကလိန်ကြစ်ကြတာလားဥဆိုးထိုက်ရတတိယတယ်ကျွန်တော်ထပ်ပြောဦးမယ်เนาะလောက်နှစ်ဖွဲ့ကွဲတယ်เนาะရခိုင်နှစ်ဖွဲ့ကွဲတယ်ပအိုးကြတော့နှစ်ဖွဲ့ကွဲတယ်လည်းမပါဘူးပအိုးတွေဟာကျွန်တော်တို့ဒီခုံအုပ်ကတော့အဖွဲ့ဟာလူလေလောက်တာလားတိတိချာချာကျွန်တော်တို့ကမေးဖို့လိုတယ်ပြောဖို့လိုတယ်တိတိချာချာစမ်းသပ်ဖို့လိုဘာဖြစ်လို့ပအိုးနှစ်ဖွဲ့ကွဲလဲခွန်အုပ်ကကြီးကဘလို့လူလဲလုတ်လဲပအိုးတွေကလူလဲလုတ်တာလားစစ်တပ်ကလူလဲလုတ်တာလားဒီကိစ္စကတိတိချာချာပြောဖို့လိုတယ်ဆိုတဲ့အခါ PNL မှာတကယ်တမ်းငြိမ်းချမ်းရေးလက်မှတ်ထိုးတဲ့အခါမှာခွန်အုပ်ကရဲ့ကိုဟိုခွန်ပြင်းထိုးရဲ့နှစ်ယောက်ရှိခွန်အုပ်ကရဲ့ခွန်ပြင်းထိုးရဲ့နှစ်ယောက်ရှိတဲ့အချိန်မှာအခုခွန်ပြင်းထိုးကလက်နဲ့ကင်ပြီးတော့ UNG နဲ့ပေါင်းတယ်ဒီစစ်တပ်ကိုတစ်ချိန်လုံးလက်နဲ့ကင်ပြီးတော့တိုက်မယ်လုပ်ပြီးဟေးဆိုလို့ရှိရင်ခွန်အုပ်ကကဘယ်အဖွဲ့ကိုကိုစားပြုတာလဲဘယ်လူမျိုးကိုကိုစားပြုတာလဲမေးစရာဖြစ်လာအဲ့ဒါကသတင်းသမားတွေမမေးတဲ့ကိစ္စကိုကျွန်တော်ပြောတာနော်သတင်းသမားတွေကမပြောတဲ့ကိစ္စကိုပြောတာနော်ပအိုးတွေကယူကြည့်အောင်ဆောင်တဲ့ကိစ္စကိုကျွန်တော်ပြောတာနော်ထပ်ပြောမယ်ဥုံနိုင်ရင်တတိယရတယ်အစ္စလာမ်ဘာလေးကောပအိုးတွေကလူလဲလောက်တာလားသတင်းတောက်တွေကမမေးတာလားခွန်ပြင်းထုံးထုံးကမရှင်းတာလားဘလို့လက်ပတ်ပြီးတော့ဘလို့ရှုပ်တာလဲဘလို့ကလိန်ကြစ်ကြတာလဲဆိုတဲ့ကိစ္စကတိတိချာချာပြောဖို့လိုလာလို့ကျွန်တော်ပြောတာကျွန်တော်စောင့်ကြည့်နေတယ်မပြောချင်ဘူးဆိုတာအဲ့ဒီကိစ္စတွေပါတယ်ကျွန်တော်တို့ကတိတိချာချာပြောပြီးဟေးဆိုလို့ရှိရင်တစ်ချက်ပအုပ်မှာခွန်ဥက္ကရဲ့ခွန်ပြင်းထုံးရဲ့နှစ်ယောက်ရှိခွန်ဥက္ကဥက္ကဋ္ဌလုပ်တယ်နာယကလုပ်တယ်ခွန်ပြင်းထုံးကဥက္ကဋ္ဌလုပ်တယ်အတူရင်းမှုလုပ်တယ်ဆိုပြီးတော့နော်သူတို့နှစ်ယောက်ကလုပ်နေတာအခုခွန်ဥက္ကသွားတက်တာပအုပ်တွေကိုကိုစားပြုတာပအိုးတွေကတော့ခွန်အုပ်ကကို NCA တက်ဖို့အတွက်လွှတ်တာလားခွန်မြင့်ထွန်းကလည်းသတင်းတောက်တွေနဲ့ဖြည့်ရှင်းတဲ့အခါမှာဘာဖြစ်လို့ခွန်မြင့်ထွန်းကလည်းရှင်းရှင်းလင်းလင်းမပြောတာလဲ KNU ကိစ္စကိုကျွန်တော်ထပ်ပြောမယ်နော် KNU ကိစ္စမှာမူတူးစေဖို့သွားတက်တယ်မူတူးစေဖို့ကပြောတယ် KNU ဥက္ကဋ္ဌဟောမူတူးစေဖို့ NCA သွားတက်တဲ့အချိန်မှာ KNU ဥက္ကဋ္ဌဟောင်းလို့ပြောတဲ့အတွက်သူ့မှာယာဒူးလဲဟိုဘယ်လိုပြောမလဲဆိုတော့သူ့မှာလက်ဆုပ်လက်ကင်အာဏာယာဒူးမရှိတော့ဘူးဥက္ကဋ္ဌအဟောင်းနဲ့သွားသူသွားတက်တာခွန်အုပ်ကကြတော့ဘယ်ဟာနဲ့သွားတက်တာလဲပအိုးတွေကိုကိုစားပြုပြီးတက်တာလား PNL ကိုကိုစားတက်ဟိုကိုစားပြုပြီးတက်တာလားဒါက ABS ရဲ့နဲ့ပါဆိုင်သေးတယ် ABS ရဲ့ကလူတွေပြောတဲ့ဟာကြတော့သူတို့ကတတိပုဂ္ဂလနဲ့သွားတက်တယ်ဆိုပြီး ABS ရဲ့ကပြောတယ်ဒါတွေကလည်းပုံပြင်လေးပြောလို့ရှိရင်လက်တလုံးကျလုပ်နေတဲ့ကိစ္စတွေအများကြီးပါတယ်လက်တလုံးကျလုပ်နေတဲ့ကိစ္စဆိုတာကျွန်တော်တို့ဗမာပြည်မှာတကယ်တကယ်တမ်းပြောပြီးဆိုလို့ရှိရင်လူသားရင်းမြစ်ကအယံရှာတယ်
ဗမာပြည်မှာတကယ်တကယ်တမ်းပြောရင်လူသားအချင်းချင်းကအရန်ရှာတယ်ပြီးသွားလို့ရှိရင်အဖွဲ့အစည်းတွေဖွဲ့ပြီးသွားရင်ဖြတ်တယ်ဆိုတဲ့အဖွဲ့အစည်းတစ်ဖွဲ့မှမရှိဘူးအဖွဲ့အစည်းတွေကပြတ်သွားတယ်နော်နာမည်တွေကအမြဲတမ်းကျန်တယ်ကျွန်တော်တို့ကဒီအဖွဲ့အစည်းကိုဖြတ်စည်းလိုက်ပါပြီကျွန်တော်တို့ကဒီအဖွဲ့အစည်းကိုဖြတ်လိုက်ပါပြီဒီလူတွေကဘယ်အဖွဲ့အစည်းမှသွားလိုက်တယ်ဘာလုပ်တယ်တစ်ခါမှမပြောဘူးလူတွေအကုန်လုံးကလှက်ပတ်ပြီးတော့လိမ့်ညာပြီးတော့ရှုပ်နေလိမ့်ညာပြီးတော့ရှုပ်နေတဲ့အခါကျတော့ပြဿနာကဘယ်လိုတက်လဲဆိုတော့ဒီ NCA ကပုံပုံလေးလေးပြောရင် KNU တို့เนาะ KNU တို့ချင်းတို့ကလည်းတကယ်တကယ်တမ်းကျတော့တရားဝင်သူတို့စာထုတ်ကြတော့မယ် NCA ပြတ်တာမပြတ်ဘူးဆိုတဲ့ကိစ္စတဲ့အ ਨੇ စုံ NCA ပြတ်တာမပြတ်တာတက်ဆိုင်ကျွန်တော်တို့ဒီ NCA မှာမပါတော့ပါဘူးဆိုပြီးတရားဝင်သူတို့စာထုတ်ရမယ် CNF လည်းအခုချိန်ကြီးတရားဝင်စာမထုတ် CNF လည်းအခုချိန်ကြီးတရားဝင်စာမထုတ်ဘူး KNU လည်းအခုချိန်ကြီးတရားဝင်စာမထုတ်အဲ့ဒီတော့တရားဝင်စာမထုတ်တဲ့အခါမှာဒီအဖွဲ့အစည်းတွေကပေးထားတဲ့လူပုဂ္ဂိုလ်တွေရှိဒီလူဒီလူပုဂ္ဂိုလ်တွေက EU နဲ့လည်းဆက်ဆံဒီလူပုဂ္ဂိုလ်တွေကကုလသမဂ္ဂနဲ့လည်းဆက်ဆံဒီခါကျတော့ဒီလူပုဂ္ဂိုလ်တွေကဘာဖြစ်သွားလဲဆိုတော့သူတို့ကိုအဖွဲ့အစည်းကပေးထားတဲ့တာဝန်တွေကိုပြန်ပြီးတော့ရုပ်သိမ်းတာမရှိဘူးနော်အဖွဲ့အစည်းကလည်းစာထုတ်တာတွေမရှိတဲ့အခါကျတော့သူတို့လူပုဂ္ဂိုလ်ရေးဆက်ဆံပြီးတော့ဟာငါတို့ကတော့မင်းအောင်လိုက်ဖိတ်လို့ငါတို့ကသွားတာမဟုတ်ဘူးကုလသမဂ္ဂကလူကြီးတာလို့ငါတို့ကလူကုလသမဂ္ဂကလူနဲ့သွားတွေ့တာငါတို့ကတော့မင်းအောင်လိုင်းကိုဂယုတော်မဆိုင်ဘူးအိန္ဒိယကတန်မတ်လာလို့တွားတွေ့တာဆိုပြီးတော့ပြောချင်တာတွေပြောလို့ရတယ်ဖြစ်ချင်တာတွေဖြစ်လို့ရတဲ့အခြေအနေဖြစ်နေကျွန်တော်ကဒီ NCA ကိုဟာကိုထက်ပေါ့နော်ပြောမဲ့လူတွေဆိုမဲ့လူတွေကပြည်သူကိုအချက်အလက်တိတိကျကျနဲ့တေးတေးချာချာချပြောမလားဆိုပြီးတော့ကျွန်တော်တကယ်စောင့်နေတာပါကျွန်တော်သူများတွေပြောတာလဲကျွန်တော်တေးတေးချာချာနားထောင်တယ်သူများတွေပြောတာမကောင်းဘူးတွေကောင်းတယ်တွေပြောနေတာမဟုတ်ဘူးဒါပေမဲ့အဖွဲ့အစည်းတွေကတေးတေးချာချာပြောဖို့လိုတယ် ABS EF ကလူကဒီလူကဒီလူကဒီလူကသွားပြောတယ်ဆိုကိုမျိုးဝင်းပြောသလိုပေါ့ခင်ဗျားတို့ ABS EF က NU NCA ကိုသာသဘောမတူဘူးပြောတာ NCA ကနေပြီးတော့ကျွန်တော်တို့ကနှုတ်ထွက်ပါတယ် ABS EF ကမကြည်ညာဘူးဖြစ်ချင်တော့ဘာတွေဖြစ်နေလဲဆိုတော့ဒီ NCA စာချုပ်ဟာဟိုဖျားကျမ်းစာလို့ဖြစ်ဒီဘယ်လိုပြောမလဲဒီ NCA စာချုပ်ကတမန်ကျမ်းစာလို့ဖြစ်နေခင်ဗျားတို့ကျွန်တော်ပြောမယ်တမန်ကျန်းစာတော့မှလိုအပ်လို့ရှိလို့ရှိရင်ပြင်ရတာပြုတ်ရတာပြောင်းရတာရှိခထပြောဦးမယ်နော်တမန်ကျန်းစာတော့မှလိုအပ်လို့ရှိရင်ပြင်ရတာပြုတ်ရတာဖျက်ရတာရှိဒီ NCA မှာကြတော့ဘာတစ်ခုမှလည်းမဖျက်ဘူးငါတို့လှုပ်ထားတာအကုန်အကောင်းနေကြီးပဲဆိုပြီးတော့လှုပ်ထားတဲ့ပုံစံဖြစ်တယ်အဲ့တော့ဒီခွန်ဥက္ကာကတဲ့အချက်ကအလုံးလင်းတို့ကြီးပေါ့ကိုနေတို့ကြီးပေါ့ခင်ဗျားတို့တေးသေးချာချာမေးဖို့လိုတယ်ရခိုင်ကရှင်းသွားပြီခိုင်ဆိုးတိုင်အောင်ကတစ်ဖွဲ့ဆုံးပြရတာလေးကတစ်ဖွဲ့ဟုတ်ပြီနော်ကျွန်တော်ပြောတာရခိုင်ရရှင်းတယ်လာဟုမှာဆိုလို့ရှိလို့ရှိရင်လည်းဟိုကြောင်ကြက်လီလာကြောင်ကြားလီလာကျွန်တော်နာမည်မခေါ်တတ်ဘူးကတော့စော်ကားတာမဟုတ်ဘူးဒီဥက္ကဋ္ဌကကျွန်တော်တို့ကပြည်သူလူထုနဲ့ပေါင်းတာတစ်ဖွဲ့လာဟုပေါ့နော်လာဟုမဟုတ်ဘူးလာဟုဦးကြောင်ကြားတွေပေါ့လာဟုအဖေအမေမွေးလို့လာဟုဖြစ်ပြီးတော့လာဟုဦးကြောင်ကြားတွေသွားတက်တာတစ်ဖွဲ့လာဟုလည်းနှစ်ဖွဲ့နော်လာဟုလည်းနှစ်ဖွဲ့နော်ရခိုင်လည်းနှစ်ဖွဲ့နော်ပအိုးကြတော့ဘာဖြစ်လို့ခွန်မြထုံးကခွန်ဥက္ကာကကျွန်တော်တို့ကိုကိုစားပြုပြီးတက်တာမဟုတ်ဘူးဆိုပြီးခွန်ဥက္ကာခွန်ပြထုံးကဘာဖြစ်လို့မပြောတာပအိုတွေထဲမှာဘာမှမရှိတော့ဘူးလားအဲ့ဒါကပြတ်တတာကျွန်တော်ပြောတာခင်ဗျားတို့တင်းတင်းချာချာဒီနောက်တွေကလည်းတင်းတင်းချာချာမေးမြန်းမြန်းမယ်ဆိုတဲ့ကိစ္စကတင်းတင်းချာချာလုပ်ဖို့လိုတယ်တင်းတောက်တွေကလည်းတင်းတင်းချာချာမေးပြီးမြန်းပြီးဟေ့ဆိုလို့ရှိရင်တင်းတင်းချာချာရှင်းရှင်းလင်းလင်းဖြစ်အောင်မေးဖို့ပြောဖို့လိုတယ်အခု NCA ရှင်းနှစ်ပြည့်မှာတွတ်တက်တဲ့ဟာမှာအဖွဲ့တွေကဒလုကွဲနေတယ်ဘသူကဘလို့ဟာကိုကိုစားပြုတာလေခင်ဗျားတို့ပြောတဲ့ NCA ဆိုတာတမာကျန်းစာလားတမာကျန်းစာဆိုလို့ရှိရင်ငင်းကြအောင်တော့တမာကျန်းစာအမြဲတမ်းထားတယ်ငင်းကြအောင်တော့နော်ငင်းကြအောင်တော့တမာကျန်းစာအမြဲတမ်းထားတယ်အမြဲတမ်းငင်းကြအောင်တော့ဖျားနဲ့တရားနဲ့နေတယ်ဆိုပြီးတော့ပြောလို့ရသေးတယ်အဲ့တော့ခင်ဗျားတို့အခုကျွန်တော်ပြောတာအဖွဲ့၃ဖွဲ့ရှိတယ်၃ဖွဲ့ရှိတယ်ဆိုလို့ရှိရင်နှစ်ဖွဲ့နှစ်ဖွဲ့ကွဲတဲ့ခါကျတော့၆ဖွဲ့ဖြစ်တယ်တော့တဲ့မှနေအဲ့ခါကျတော့အဖွဲ့အစည်းတွေအနေနဲ့ကရှင်းရှင်းလင်းလင်းလှုပ်ဖို့လိုလာပြီ KNU ကနေပြီးတော့ငါတို့က NCA မတက်ဘူး NCA ကပြက်ပြက်သွားပါပြီဆိုပြီးပြောနေလို့မရဘူး NCA တဲကနေကျွန်တော်တို့ KNU ကအပီးပိုင်ထွက်ပါပြီဆိုပြီးကြေညာလိုက်တဲ့အခါမှာပြည်သူလူထုကလည်းရှင်းရှင်းလင်းလင်းသိပြီ KNU ကတော့ခွတ်ထွက်သွားပြီဟဲ့မူထူးစစ်ဖောက်သွားတက်တယ်တော့ကျန်တဲ့လူသွားတက်တယ်ဟဲ့ဆိုလို့ရှိရင်ဒီလူတွေဟာအဖွဲ့အစည်းကိုကလန်ပြီးတော့သွားတဲ့သူတွေသူတို့အပြစ်ပြောဖို့တယ်အပြစ်မပြောတာတွေအဲ့ဒါကျွန်တော်ပြောနေတာမဟုတ်ဘူးအပြစ်ပြောတာတွေမပြောတာတွေကိုပြောတာပေါ့ငါတို့နဲ့တော့သဘောထားမတူတော့ဘူးငါတို့အဖွဲ့အစည်းရဲ့မူဝါဒကိုတော့ဒီလူတွေကမလိုက်နိုင်တော့ဘူးအဖွဲ့အစည်းနဲ့တော့မဆိုင်တော့ဘူးဆိုပြီးပြည်သူလူထုကရှင်းရှင်းလင်းလင်းသိတာပေါ့
အခုကြတော့ NCA တဲကနေပြီးတော့ KNU ကမတက်ဖူးတာပြောနေတာထွက်တယ်ဆိုပြီးသူကြေညာထားတာမရှိချင်းနေလဲဒီအတိုင်းပဲမတက်ဖူးတာပြောနေတာထွက်တယ်ဆိုပြီးတရားဝင်ကြေညာထားတာမရှိ ABSCF လဲဒီအတိုင်းပဲမတက်ဖူးတာပြောနေတာထွက်တယ်ဆိုတဲ့ဟာမရှိခင်ဗျားတို့ကပြောလိုက်လို့ရှိလို့ရှိရင်ငါတို့ကွာမင်းကလည်းထွက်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 ငါတို့လောက်ထားတာခင်ဗျားတို့တစ်ချိန်လုံးကပြောထားတယ်ဘာပြောထားလဲငါတို့ကပေါင်းပြီးတော့တိုက်တယ်ငါတို့ကပေါင်းပြီးတော့တိုက်တယ်ငါတို့ကပေါင်းပြီးတော့တိုက်တယ်ငါတို့ကပေါင်းပြီးတိုက်တယ်အခုလည်းတက်တဲ့လူတွေကပြောမှာပေါ့ငါတို့ကပေါင်းပြီးတော့တိုက်တာငါတို့ကပေါင်းပြီးတော့တိုက်တာခင်ဗျားတို့တစ်ချိန်လုံးပေါင်းပြီးတော့တိုက်လိုက်ပေါင်းပြီးတော့တောက်လိုက်ပေါင်းပြီးတော့ချလိုက်လုပ်နေတဲ့အခါတိုင်းပြည်လည်းနစ်တာလူလည်းနစ်တာခင်ဗျားတို့တစ်ချိန်လုံးပြောနေတာနော်ငါတို့ကပေါင်းပြီးတော့တိုက်တယ်ပေါင်းပြီးတော့တောက်တယ်ပေါင်းပြီးတော့ချတယ်ပေါင်းပြီးတော့လိမ့်တယ်ပေါင်းပြီးတော့ရောင်းတယ်ခင်ဗျားတို့တစ်ချိန်လုံးလုပ်နေတဲ့ကိစ္စဒီအခါကျတော့တော်လိုင်းရဲ့ EAO တွေနော် EAO တွေ PDF တွေရှောက်ပြောမိနေခင်ဗျားတို့ EAO တွေလုတ်ချင်တာလုတ်နေတာအခုနောက်ပိုင်းမှာ PDF တွေကလည်းပေါ်လာပြန်ခင်ဗျားတို့ရဲ့လမ်းစဉ်တွေအတိုင်းပဲပြက်ပြက်သားသားဘာမှမရှိတဲ့လမ်းစဉ်တွေအတိုင်းပဲ PDF တွေကလည်းရှောက်လုတ်လို့ရှိလို့ရှိရင်ဒီဒေါ်လာရေးကြီးကဘလို့ပြီးတော့မလဲဒီဒေါ်လာရေးကြီးကဘလို့ရှေ့ကိုဆက်သွားတော့မလဲခဏတော့ကိုယ့်ကိုလူကြီးတွေအလုပ်ပြီးကိုယ့်ကိုယ်ကိုလည်းနည်းနည်းပွားပွားပြန်ပြီးတော့စဉ်းစားကြည့်ရအောင် KNU ကိုပြောတာရှင်းရှင်းလေးရဲ့ NCA ကိုစစ်တပ်က NCA ကိုအသက်သွင်းမှာပဲ NCA စီးပွဲတွေရှောက်လုတ်နေမှာပဲဘာဖြစ်လို့ KNU ကနေပြီးတော့ငါတို့ထွက်ပါပြီဆိုပြီးမကြေညာရဲတာလဲABSF ဆိုပြောထားတာရှိတယ်ပုပ္ပလေးလေးပြောရင် NCA ဟာ ABSF ကအသက်သွေးကြောတစ်ဖွဲ့ပါ ABSF ကလူတွေပြောထားတာရှိတယ်ဘာပြောထားလဲဆိုတော့ကြည်စမ်းငါတို့1988တည်းကဒေါ်လာရေးလောက်လာတာဥသိမ်းစိတ်အစိုးရလက်ထက်တော့ကြာတော့မှငါတို့ ABS ရဲ့အဖွဲ့အစည်းကိုအသိအမှတ်ပြုတယ်ငါတို့ ABSD ရဲ့အဖွဲ့အစည်းကိုလူလိုဆက်ဆံနေဆိုပြီးတော့အဲ့ NCA တွတ်တက်တဲ့ ABSF ခေါင်းဆောင်တွေအကုန်လုံးကဂုံယူဝင်ကြွားစာနဲ့ပြောနေကြတာထပ်ပြောဦးမယ်နော် ABSF အကြောင်းကိုထပ်ပြောပြအောင်ABSDF မှာ NCA တက်တဲ့အချိန်တုန်းက ABSDF အနေနဲ့ NCA လုတ်လို့မရဘူးမလုတ်ပါနဲ့ဆိုပြီးတော့ဝိုင်းတာကြတဲ့အချိန်ပါ ABSDF ခေါင်းဆောင်တွေအကုန်လုံးကဘာပြောလဲဆိုတော့ကြည်စမ်းငါတို့နှစ်ပေါင်း30လောက်လုတ်လာတာဦးသိန်းစိအစိုးရလက်ထက်မှာငါတို့ ABSDF ကိုအတိအမှတ်ပြုတာငါတို့ ABSDF ကလူရဝင်ပြီငါတို့ ABSDF ကဆရာကြီးဖြစ်ပြီဆိုပြီးလက်မှတ်သွားထိုးကြတာဘာမှပြည်သူလူထုတွေပါနေဖို့ဘူးရန်သူကအတိအမှတ်ပြုလို့ပျော်ပြီးတော့သွားထိုးတာအဲ့ဒီခါကျတော့အခု NCA ကိုထွက်ဖို့မှာ ABSDF ကပြဿနာတက်တယ်ABSDF ကအချက်3ချက်4ချက်အများကြီးရှိတယ်။တိကျ ABSDF ခေါင်းဆောင်တွေကသူတို့ရည်ရွယ်ချက်တည်ရန်သူကအတိအမှတ်ပြုလို့ရှိရင်သူတို့နယ်မြေတွေရနိုင်တယ်ဟိုဝင်ငွေတွေရနိုင်တယ်ဆိုပြီးတွေးတဲ့လူကတစ်ချက်။ကျန်တဲ့လူတွေကြတော့လေငါတို့ကွာဒီမိုကရေစီရရင်ငါတို့ကငါတို့ပြန်ပြီးတော့နေမယ်ဆိုပြီးတော့အေးအေးဆေးဆေးနေချင်တဲ့လူတွေကတစ်ဖွဲ့။ပြီးတော့လို့ရှိရင်ဘာဖြစ်လဲဆိုတော့ငါတို့ ABSDF ကမိခိုးနေရတာ၊ကရင်မှာမိခိုးနေရတာ။ကရင်နဲ့ငင်းကြင်းရေးလုပ်လို့ရှိရင်ငါတို့ငင်းကြင်းရေးမလုပ်ရင်ငါတို့ကဘယ်နေရာမှာသွားနေရမှာအဲ့ဒီခါကျတော့ NCA အပြစ်ခတ်လက်မှတ်ရေးထိုးတယ်ပဲပြောနေတယ်ဆိုပေမဲ့မြောက်ပိုင်းမှာကချင်မှာရှိနေတဲ့ ABSDF တီကြတော့ကချင်နယ်ပေါင်းပြီးတိုက်နေရတာပဲ။ဒါတော့ ABSDF ကပြဿနာတွေရလဲအမျိုးမျိုးပဲ။အခု ABSDF လို့ပြဿနာမျိုးကိုအခု PDF တွေလည်းကြုံရမှာပဲ။ဘာဖြစ်လို့ PDF တွေကြုံရမလဲဆိုလို့ရှိရင် PDF တွေအခုနေနေတဲ့နေရာမှာပုပ္ပလင်းလေးပြောရင်စကိုင်းမှာလည်းစကိုင်းပြည်သူနဲ့စကိုင်းတော်လှန်ရေးသမားနဲ့သူ့ဟာသူရှိပြီးသား။အခု KNU ဟို BBLA တို့เนาะထပ်ပြောဦးမယ် BBLA တို့ဒီကြံတဲ့ဟို NUG မှာရှိနေတဲ့ PDF တွေခင်ဗျားတို့နေနေတဲ့အကုန်လုံးဒီတိုင်းရင်းသားမဟာမိတ်တွေရဲ့နေမြေတွေမှာကြီးပဲခင်ဗျားတို့တတိယနေ့မှာကြည့်ရလို့ရှိရင် KIA ကသိမ်းလိုက်ပြီ KNU ကသိမ်းလိုက်ပြီဆိုတာပဲပါတာခင်ဗျားတို့ကကျွန်တော်တို့စကိုင်းမျိုးကြီးတက်သိမ်းနေဆိုတာလည်း PDF တွေမလုံနိုင်သေးဘူးကျွန်တော်တို့မျိုးမှာကျွန်တော်တို့ကကျွန်တော်တို့အခြေအနေအုတ်ချို့ဟိုဘယ်လိုပြောမလဲကျွန်တော်တို့မျိုးမှာကျွန်တော်တို့နေတာပဲကျွန်တော်တို့မျိုးမှာကျွန်တော်တို့အုတ်ချုံနေတာပဲဒါပေမဲ့ရန်သူလာလို့ရှိရင်ကျွန်တော်တို့ကရှောင်သွားတယ်ပြောလို့ရှိရင်စွန့်စူးတွေပေါ့ရန်ပြင်းကရောက်ငါပြင်းရန်ရောက်ကတော့ပါရဲ့ပုပ္ပလင်းလေးပြောရင်အဲ့တရုတ်ကရှောက်ယူကျင်အောင်ဆောင်ပြီးတော့ရှောက်ပြောနေတာအဲ့တရုတ်ခေတ်ကအဲ့တရုတ်ကဟိုဟုတ်စား iPhone လည်းမမြင်ဘူး drone လည်းမမြင်ဘူးကြီးစံဟိုမောင်းမြန်သနတ်တော်မမြင်ဘူးတဲ့စွန့်စူးပြောတဲ့ဟာတွေရှောက်ပြောပြီးတော့ရန်ပြင်းကရောက်ငါပြင်းရန်ရောက်ဆိုပြီးရှောက်ယူလို့ရှောက်ဖို့လို့ရှောက်လုပ်နေရတဲ့ဟာဘာမှစစ်ဦးစီးတွေပါတယ်လုံနေတယ်နော်အခုခေတ်ကအခုခေတ်စကားနဲ့သွားဘာမှတရုတ်တွေတည်းကမှာဖွေးသားစားရင်အားရှိတယ်လို့ကတော့ရှောက်ပြောမနေနဲ့အခုခေတ်ကဗီတာမင်စားလို့ရှိတော့ရှိတော့ရှိရင်သူကသူထိုက်တဲ့အဟာရရတယ်ထပ်ပြောဦးမယ်နော်တရုတ်တွေပြောသလိုခွေးသားစားလို့ရှိရင်ငှက်ဖျားပြောက်တယ်လို့ကွီနင်းသောက်လို့ရှိရင်ငှက်ဖျားပြောက်တယ်ခွေးသားစားရင်ငှက်ဖျားမပြောက်ဘူးဘိုက်ထဲမှာအစာရှိတော့ပိုပြီးခံရတယ်နောက်တစ်ခေါက်ထပ်တန်ဦးမယ်ထပ်ပြောဦးမယ်ဟာအတရုတ်တွေပြောထားတဲ့ရှီပရီစားလို့ရှိလို့ရှိရင်ဟိုဟာတောင်းတယ်ဒီဟာတောင်းတယ်ရှီပရီစားဘာမှမတောင်းဘူးရည်တောက်တာများတဲ့အခါကျတော့ကတော့ပါစီစီရဲ့ကြီးတင်းပြီးတော့အဲ့မှာသိပေါက်တာပဲခဏခဏဖြစ်နေလိမ့်မယ်။တော့ယူသလိုကြောင်းလို့ရှောက်မလုံးနဲ့။ခစ်ကိုခစ်နဲ့တွေး။အဲ့တော့အခုကျွန်တော်ဆက်ပြီးတော့ပြန်ပြီးတော့ချုပ်ပါအောင်မယ်။အဲ့တော့ဒီ NCA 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 ခင်ဗျားတို့သတင်းသမားတွေတိတိချာချာမေးပါ။ဖြေတဲ့လူတွေကလည်းတိတိချာချာဖြေပါ။ဟုတ်ပြီအခု
NCA ကနော် AA ရရခိုင်တွေကိုကိုစားပြုတယ်ရခိုင်တွေက AA ကိုထောက်ခံတယ်ဆော့ပြရတာလင်းကဘယ်နေရာကိုကျမလက်ခွက်မှာကမဘယ်လိုပြောမှာဖက်ဒရယ်ဒီမိုကရေစီရရင်ကျမလက်ခွက်မှာပေါ့ဟိုအိမ်ကြီးအိမ်ကွက်ရိုက်ပေးမယ်ဆိုပြီးဆော့ပြရတာလင်းကပြောထားတာဆော့ပြရတာလင်းနဲ့မရောက်နိုင်နဲ့ညှိထားတာဖက်ဒရယ်ရလို့ရှိရင်ကျမနဲ့နေတဲ့မှာနေတဲ့လူတွေအကုန်လုံးကျမလက်ခွက်မှာပေါ့အိမ်ကွက်ရိုက်ပေးမယ်အဲ့လိုမျိုးပြောထားတာခရော့ပါခေါကလည်းဒီကမှာဖက်ဒရယ်ရလို့ရှိရင်ငါတို့ပအိုးတွေကိုငါနှစ်ဖူးကြောင့်တော့မျက်လုံးမေးမေးနေပေါ့ကျွန်တော်မူးနေပြီးတော့အိတ်ချင်အောင်ဆောင်းနေတဲ့အချိန်မှာကျွန်တော်နှစ်ဖူးမှလာပြီးအကွက်ရိုက်ပြီးမြောက်ကျမလားမင်းတို့အစည်းအဝေးသွားတက်နေတဲ့လူတွေအကုန်လုံးဒီအစည်းအဝေးသွားတက်နေတဲ့လူတွေအကုန်လုံးဒီအခုလက်တွေ့ဘဝမှာဘယ်နေရာမှာမှမပါတဲ့သူတွေပုပ်ပလေးလေးပြောရင်ရွတ်ဆက်တယောက်ပဲရွတ်ဆက်ကလည်းခမားတို့ NCA တွေဖက်ဒရယ်တွေသူစိတ်ဝင်စားဘူးသူဒီမူးရစ်စေဝါနဲ့ကတော့ပါရဲ့မူးရစ်စေဝါလမ်းကြောင်းကြီးပွင့်နေဖို့ပဲရွတ်ဆက်ကစိတ်ဝင်စားတာကျန်တဲ့ကိစ္စသူစိတ်ဝင်စားမင်းတို့ရှမ်းနေသေးတာကြေးတာတွေပြေးတာပြုတ်တာတွေစိတ်ဝင်စားဘူး။ဟာမင်းတို့ရှမ်းနေပေါ့ဘယ်လိုပြောမလဲပြည်သူလူထုကိုငါတို့ကနစ်နာပါဆိုပြည်သူလူထုနစ်နာပါဆိုတာမဟုတ်ဘူး။ငါတို့ဘိန်းကောင်းကောင်းချက်ပြီးတော့ဒီမှာအဲ့မှာဘိန်းရောင်းလို့ရရင်ပြီးပြီဆိုတဲ့ဟာမျိုးတွေ။ဒါပြောလိုက်ရှင်စော်ကားတဲ့ဖြစ်မယ်။အဖွဲ့ကြီးတော်တော်များများမူးရစ်ဆေးဝါးနဲ့ကင်းတဲ့အဖွဲ့ဟာမရှိဘူး။မူးရစ်ဆေးဝါးမလုပ်လို့ရှိလို့ရှိရင်တယံဇာတထုတ်ရောင်းအောင်။တယံဇာတရောင်းဖို့ကလည်းရှမ်းပြည်မှာပို့ပလင်းလေးပြောရင်တထုတွေးနေရအကုန်လုံးဖြစ်သွား။အဲ့တော့ထပ်ပြီးတော့ပြောလို့ရှိရင်တော့ပြည်သူလူထုကကိုယ့်အခြေအနေကိုကိုသိဖို့လိုတယ်။ငါတို့ဘယ်လိုတိုက်မလဲ။တိုက်နေတဲ့လူတွေကတကယ်တိုက်နေတဲ့လူတွေကငါတို့ဘယ်လိုကူညီမလဲ။ကိုနဲ့မတူလို့ကျွန်တော်ကိုယ့်ရန်သူပြောနေတာမဟုတ်ဘူး။ငါတို့ကဘာကိုယုံကြည်လဲ။ပြည်သူလူထုကဘာကိုယုံကြည်လဲ။လက်နက်ကိုင်တော်လိုင်းရဲ့ကိုပြည်သူလူထုကယုံကြည်တယ်ဆိုလို့ရှိရင်တကယ်လက်နက်ကိုင်တိုက်နေတဲ့လူတွေကိုသေသေးချာချာထောက်ပံ့ဖို့လိုတယ်။ငါတို့ကတစ်ချက်ပေးရင်အခု30ပေးရမယ်။ဒါပေမဲ့အခုအချိန်မှာကိုယ်မှ30မရှိရင်တော့ဒါကတော့မတက်နိုင်ဘူးလေဗျာကိုယ်မှမရှိတဲ့ဟာကိုတကယ်တိုက်ပွဲတွေဖြစ်လာပြီဟဲ့ဆိုလို့ရှိရင်ငွေကုန်ကြေးကြကပထမတစ်ချက်ကုန်ရင်အခု30ကုန်အခု30ကုန်တယ်ဆိုလို့ရှိရင်နောက်ကျလို့ရှိရင်100ကုန်ပါကျွန်တော်တို့ကစခန်းနေသိမ့်ဖို့စခန်းနေသိမ့်ဖို့ပြောနေတယ်အခုအစ္စရေးတိုက်တာကိုကြည့်ဗမာစစ်တပ်ကပြည်သူလူထုကိုနော်ဗမာစစ်တပ်ကပြည်သူလူထုကိုတစားကန်အများနဲ့လုံမှာလူသားတိုင်းကြီးလုံမှာနော်သူတို့ဝင်ပြီးတော့ပြေးလို့ရှိရင်ပြည်သူလူထုတဲကိုဝင်ပြေးမှာကျွန်တော်တို့တွေဘလောက်အချိန်ကြာမလဲဘယ်လိုလုပ်မလဲပေါ့ဒါမျိုးတွေကအစကျွန်တော်တို့မှတည်တည်ချာချာစဉ်းစားဖို့လိုတော်လိုင်းရေးစားတဲ့ကျွန်တော်ဟိုကျွန်တော်ပြောတယ်လို့မပြောပါဘူးဗျာတော်လိုင်းရေးစားတဲ့အချိန်မှာကျွန်တော်အာယုံရတယ်အာယုံရတော့ကျွန်တော်ပြောတယ်ခင်ဗျားတို့ပြည်သူစစ်ကိုတည်တည်ချာချာနှိမ်နှင်းဖို့လိုတယ်နော်ဘာဖြစ်လို့ပြည်သူစစ်ကိုနှိမ်နှင်းဖို့လိုလဲကျွန်တော်တို့ຫນွေဦးတော်လိုင်းရေးရရဲဘော်တွေလည်းဒီမှာစစ်တင်တန်း6လတစ်နှစ်တက်ပြီးသွားလို့ရှိရင်တကယ်တိုက်ရိုက်ခိုက်ရရှိတဲ့လူတွေဖြစ်တယ်လို့ပဲဒီကြံ့ဖို့တွေပြုဟိုကြံ့ဖို့တွေပေါ့နော်ကျန်ဖို့တွေမဘာသာတွေလည်းတနက်ကင်ပြီးတော့၄၅6လကြာလာလို့ရှိရင်သူတို့လည်းငါတို့လိုပဲတိုက်တက်လာလိမ့်မယ်သူတို့လည်းလူပဲငါတို့လည်းလူပဲဆိုတဲ့အတွေးခေါ်နဲ့ငါတို့ပြူစောထီးကိုဘယ်လိုရှင်းမလဲခင်ဗျားတို့စစ်သားရင်က9သိန်း6သိန်းဆိုတဲ့ဟာကိုပဲတွက်မနေနဲ့ပြူစောထီးရင်ကဘယ်လောက်တိုးလာမလဲဆိုတဲ့ဟာကိုပါခေါင်းထဲမှာထားပါပြောတဲ့အခါကျတော့မင်းကဆောက်ယူပဲဆိုပြီးလူတကာပြောတယ်ကိုကျွန်တော်ကဆောက်ယူကျွန်တော်ကပြည်သူပြူစောထီးအင်အားဘယ်လောက်တက်လာမလဲပြူစောထီးတွေအင်အားမရှိအောင်ငါဘယ်လိုလုပ်မလဲဆိုပြီးကျွန်တော်စဉ်းစားတဲ့အချိန်မှာကျွန်တော်ဆောက်ယူဖြစ်သွားတယ်ကျွန်တော်ယူတဲ့ကိစ္စပြဿနာမရှိဘူးတကယ်ခံရတာအခုပြည်သူတွေခံနေရတာเนาะအခုပြည်သူတွေကပုပ်ပလင်းလေးပြောရင်စစ်တပ်ကဒုက္ခပေးတာလည်းခံရတယ်ပြူစောထီးဒုက္ခပေးတာလည်းခံကျွန်တော်ပြောတယ်ခင်ဗျားတို့ဒလန်လုံးကိုပြောတယ်ပြူစောထုဆိုပြီးတော့တတ်လို့ရှိလို့ရှိရင်တမိသားလုံးတတ်လို့ရတယ်ပြူစောထီးဆိုတဲ့ကောင်ကတနတ်ရှိတယ်ဒါမျိုးတွေစဉ်းစားပြီးတော့ပြောတဲ့အခါမှာခင်ဗျားတို့အကုန်လုံးကြည့်တယ်အခုခင်ဗျားတို့တကယ်ကြုံပြီပြူစောထီးတွေတကယ်များလာတယ်ပြူစောထီးတွေတကယ်များလာတယ်ရန်ကုန်မှာလည်းပြူစောထီးရှိတယ်မန္တလေးမှာလည်းပြူစောထီးရှိတယ်မြို့ကြီးတွေမှာပြူစောထီးတွေရှိတာလေဒီပြူစောထီးတွေဆိုတာကမဘာသာလူထွက်တယ်ကို69လူထွက်တယ်ကြံ့ဖွတ်ဒီလိုကောင်မျိုးတွေကိုခင်ဗျားတို့တည်တည်ချချာနှိတ်ကွန်နိုင်မှကျွန်တော်တို့ဒီဒေါ်လာကြီးကမြို့ကိုသိမ်းတဲ့အခါမှာမြို့ကိုသိမ်းတဲ့အခါမှာဒီကိစ္စအသိအကြီးကြီးတယ်ကျွန်တော်တို့ပဲမြို့ရွာဒေသကိုကျွမ်းကျင်နေတာမဟုတ်ဘူးဒီပြူစောထီးတွေကလည်းမြို့တွေရွာတွေလမ်းတွေကိုသူတို့လည်းကျွမ်းကျင်နေတယ်ကျွန်တော်တို့တွေကဖြူစောထီးတွေကိုတည်တည်ချာချာနှိမ်နှင်းဖို့လိုတယ်ဆိုတဲ့ဟာကနော်ကျွန်တော်တို့တွေကအခုတောထဲမှာရှိနေတယ် KNU က KIA ကကချင်တွေကရင်တွေကတောထဲမှာဒေသကျွမ်းတယ်လို့ပဲအခုကျွန်တော်တို့မြို့ပြပျောက်ကြားဆိုပြီးပြောနေတယ်မြို့ပြပျောက်ကြားတွေဒေသကျွမ်းတယ်လို့မဘာကတွေကအလှခံပြီးတော့တလန်းဝင်တလန်းထွက်အလှခံထားတော့ဒီကောင်တွေကကိုယ့်ထက်လမ်းပိုကျွမ်းတယ်မြို့ထဲမှာကျွန်တော်ထပ်ပြောမယ်နော်မဘာကတွေကြက်ဖွတ်တွေကတစ်ချိန်လုံးတတိုင်းပြည်လုံးမှာအလှလိုက်ခံနေတာသဘောပေါက်လားမသိဘူး။ဘုံကြီးကျောင်းကလှလဲဒီကောင်နေပဲ။ဖယားကလှလဲဒီကောင်ပဲ။ဒီကောင်တွေကတစ်ချိန်လုံးအလှလိုက်ခံထားတာ။မြို့တွေရွာတွေတည်းကလမ်းတွေကိုကျွမ်းကျင်တာ။ဒီပြူစောထီးတွေမဘာကတွေလောက်လမ်းကျွမ်းကျင်တဲ့ကောင်မရှိဘူး။ဒီကောင်တွေကအလှခံဖို့အတွက်ပြည်သူလူထုကိုလိန်စားဖို့အတွက်ဖယားပြပြီးဘုံကြီးပြပြီးလိန်စားဖို့အတွက်တစ်ချိန်လုံးအလှခံနေတဲ့ကောင်တွေမြို့တွေရွာတွေလမ်းတွေကိုဒီကောင်တွေပို့သိတယ်။ဒ
ဒီကောင်းလေးကိုကျွန်တော်တို့တည်တည်ချာချာနှိမ်နှင်းဖို့လိုတယ်အဲ့တော့ကျွန်တော်ညီကုန်းပြန်ချုပ်ပါမယ်เนาะပြောတာလည်းနည်းနည်းကြားလာတဲ့အခါခမတို့တည်တည်ချာချာစဉ်းစားဖို့လိုတယ်အခု NCA ရှင်းတဲ့ပြည်မှာတွတ်တက်တယ်ရခိုင်ဆိုရင်ရှင်းတယ်ခိုင်ဆိုးနိုင်အောင်နဲ့เนาะရခိုင်ဆိုရှင်းတယ်ခိုင်ဆိုးနိုင်အောင်နဲ့စောပြရသားလေးနဲ့ကွဲထားတယ်လာဟုဆိုလို့ရှိလို့ရှိလဲအခုတွားတက်တဲ့ကြားကြင်ကြောင်လာအူကြောင်ကြားလာပေါ့သူတို့ဟိုဘယ်လိုပြောမလဲလာဟုနံပါတ်တွေကမခေါ်တာဘူးကြင်ကြောင်ကြားလာအကြောင်အူကြောင်ကြားလာတော့မသိဘူးအဲ့လိုအဲ့ကောင်တွေကလာဦးတွေပေါ့ငါတို့လာဟုတွေကတော့ NCM တက်ဖူးလာဦးပေါ့လာဦးကြောင်ကြားပေါ့အဲ့လိုမျိုးတွေကတော့သူတို့တွားတက်တယ်ပို့ကြတော့အဲ့လိုမရှင်းတော့ခွန်ပြေထုံးကလည်းပြောလိုက်လို့ရှိရင်ကျွန်တော်တို့ကတော့ UNG နဲ့ပေါင်းပြီးတော့တိုက်နေတယ်အာပို့အဖွဲ့အစည်းတွေတိုက်နေတယ်အဲ့ဒါဆိုမင်းခေါ်ဟုတ်ကဘသူ့ကိုကိုစားပြုတာမင်းတို့ပို့အိုတွေကမကွဲဘူးလားမကွဲဘူးဆိုမင်းတို့ဘာလုပ်တာလဲခေါ်ကသွားပြီးတော့ဟိုကပေါင်းတိုက်တာလားပေါင်းစားတာလားပေါင်းတောက်တာလားပေါင်းချတာလားပေါင်းလိန်တာလားပေါင်းအဲ့တော့ DNCA ရဲ့ပုံပြလေးလေးပြောတာ DNCA မှာခေါ်ကတော့စောမြရတာလေးတော့ဟာ DNCA ကိုပပတ်ဆက်ဆက်ကိုဖတ်တွေ့ထားတယ် ABS ရပ်တဲကလူတွေကလည်းတချို့တော့ကပပတ်ဆက်ဆက်ကိုဖတ်တွေ့ထားတယ်ဘာဖြစ်လို့လဲတကယ် NCA မှာကချင်ပါလားဝါပါလားမိုင်းလားပါလားမကရင်ပါလားမဆိုခေါ်ကသူကဘယ်ဟာကိုကိုစားပြုမှာလဲငါမရငါကိုစားပြုတယ်ဆိုပြီးတော့ခင်ဗျာအစည်းအဝေးတွေကုလသမဂ္ဂသွားပြီးတက်လို့ရတာမဟုတ်ဘူးပညာတတ်တွေထဲမှာပအိုးတွေကြီးပဲရှိတာမဟုတ်ဘူးကချင်ထဲမှာကရင်ထဲမှာလည်းပေါ့ပညာတတ်ရှိတယ်ကချင်ထဲမှာလည်းပညာတတ်ရှိတယ်ချမ်းထဲမှာလည်းပညာတတ်ရှိတယ်အဲ့တော့အခုကြတော့ဗာလဲဆိုတော့ဖောက်ပြန်တဲ့သူတွေဂျားထဲမှာကြတော့ခေါဟုတ်ကဆရာကြီးဖြစ်နေတယ်ဟာအောက်ခန်းတီးလို့လက်နဲ့ချသွားတဲ့အချိန်မှာငါလက်နဲ့မချဘူးအမှန်မှန်အောက်ခန်းတီးလို့လက်နဲ့ချသွားတဲ့အချိန်မှာလက်နဲ့မချဘူးဆိုတော့အောက်ခန်းတီးရာကြီးရမှာပုပ္ပလေးလေးပြောလို့ရှိရင်သူ့ထက်ပို့ပြီးတော့ပြည်သူလူထုကိုလည်းပြည်သူလူထုကလည်းအောက်ခန်းတီကိုပို့ပြီးတော့ဟိုဘယ်လိုပြောမလဲထောက်ခံတယ်အဲ့တော့ခင်ဗျားတို့ NCA အစည်းအဝေးကိုတည်တည်ချာချာသုံးသပ်မယ်ဆိုသတင်းသမားတွေဘယ်လိုသုံးသပ်သလဲပအိုးတွေကဘယ်လိုအခြေအနေသွားနေလဲတိုင်းရင်းသားတစ်မျိုးတည်းကိုကျွန်တော်စော်ကားပြီးတော့ပြောတာမဟုတ်ဘူးနော်မုံဆိုလို့ရှိရင်ရှင်းတယ်အတက်ရင်တက်တယ်မတက်ရင်မတက်ဘူးမုံတစ်ဖွဲ့လုံးနဲ့ဆိုင်မုံမှာကွဲနေတာမရှိဘူးကရင်ဆိုလို့ရှိလို့ရှိရင်မူတူစေဖို့တွားတက်တယ် DKBA တို့เนาะဟို KNL PC တို့ဆိုတဲ့ဟာငကိုတွေကသူ့အဆူကွဲပြီးတာအဲ့တော့ဒီဒေါ်လာရေးမှာတည်တည်ချာချာပြောပြီးဟေးဆိုလို့ရှိရင် NCA နဲ့ပအိုးဟာ NCA နဲ့ပအိုးဟာစစ်တပ်နဲ့ပေါင်းပြီးတော့ကျွန်တော်တို့တိုင်းရင်းသားတွေဗမာပြည်မှာရှိနေတဲ့လူမျိုးတွေအကုန်လုံးကိုလူလယ်လုပ်ပြီးတော့လိမ့်ညာနေတာဒီခွန်အုပ်ကနဲ့ပအိုးအဖွဲ့အစည်းဖြစ်တယ်ဆိုတဲ့ဟာကိုခင်ဗျားတို့ပြည်သူလူထုတည်တည်ချာချာသိဖို့လိုခင်ဗျားတို့ကိုကိုကိုတည်တည်ချာချာပြန်ပြီးတော့စဉ်းစားကြည့်ခွန်မြေထွန်းနဲ့เนาะအခုတကယ်လက်နဲ့ကြိုက်ပြီးတော့တိုက်နေတဲ့ရဲဘော်တွေကလည်းခေါုပ်ကကြတော့ဘာမှမပြောဘူးငါ့ဖေဘာလုပ်လို့မှန်နေဆိုတဲ့ပုံစံမျိုးနဲ့ပအိုးတွေနေနေတဲ့ကိစ္စဟာကျွန်တော်တို့ဒီတော်လှန်ရေးကြီးမှာရော NCA မှာရောနိုင်ငံတကာမှာရောအပြမကောင်းဘူးဆိုတာကိုခင်ဗျားတို့ကိုဖာသာကိုတည်တည်ချာချာပြန်ပြီးတော့စဉ်းစားသုံးသပ်ရင်းနဲ့ကျွန်တော်ဒီဟာကိုညီကုန်းချုပ်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခေါက်ပြောမယ်နောက်တစ်ခေါက်ပြောမယ်လိုက်ကြည့်အဲ့ဒါကပါလဲဆိုတော့ NCA အကြောင်းမဟုတ်တော့ဘူးအာတူဗီလာမာလာအာတူဗီလာမာလာဆိုတဲ့ကိစ္စကိုကျွန်တော်ပြောဦးမယ်နော်အကုန်လုံးကဒီခေါင်းဥကလိုမျိုးပဲလိမ့်နေတယ်လိမ့်နေတယ်လိမ့်နေတဲ့ကိစ္စတွေရှိတယ်အာတူဗီလာမာလာ ICJ ဘလို့လဲဆိုတဲ့ကိစ္စကိုပြောမယ်အဲ့တော့အားလုံးပဲကျွန်တော်ဒီနေ့ကအခုကတော့ဒီလောက်နဲ့ပဲညီကုန်းချုပ်ပါတယ်ကျွန်တော်နဲ့ထပ်ပြီးတော့တွေ့ကြပြုကြသေးတာပေါ့ကျွန်တော်အားတဲ့အချိန်စိတ်ပါတဲ့အချိန်ကြာလို့ရှိရင်ဒီလို live တက်ပြီးတော့ပြောပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်အပေါ့Thank you.